ลลายพากินจีโบชอังซาอาซานีกาวซองจีเมียนเนตกวานะทอมนะเซตคูเนนวยอูดอลายีรวยจาซงแคเลปีดอตูเยกาปองดวาอะซินเลซากองยูอะลีปิวเลกาวยาตุกติยอกชีจาบาซีเจจุยสุตัง လောချင်တော့ဘူးအာသာနေတွေเจရီမင်းတို့ကောင်းကင်လောချင်ဘူးဝမ်းနေမှုတွေเจကျွေတိုင်းရင်နာရပြီလောနေတာကတော်လန့်မှုတွေတာတလောနေကြတို့ပြည်သူတွေเจလေးတွေเจလေးတွေမင်းတို့တွေတာကျွေပြီးနေမတန်ပါဘူးလေနောက်များဆိုရင် တို့မြန်ပြီလူထမဖြစ်စေလိုပြီเจရီကျွေတိုင်းတို့ဆူတောင်းနေရေးတော့ဘုံအောင်ရမည်ရေးတော့ဘုံအောင်ရမည်ရေးတော့ဘုံအောင်ကိုအောင်ရမည်